SVG တနည်းအားဖြင့် scalable factor graphic ကပုံနေ shape တွေဖန်တီးနေရမှာသုံးပြီး image format တစ်ခုဖြစ်ပါတယ် PNG တို့ JPEG တို့ image format တွေမှာဆိုလို့ရှိရင်ပုံ scale ကြည့်လိုက်တာအဖြစ်ဖြစ် zoom set ကြည့်ရအဖြစ်ဖြစ်လုပ်လို့ရှိရင် resolution ကနှိပ်သွားပြီးတော့ pixel သေးလေးနဲ့လောက်ထားတာမြင်ရမှာပါဒါပေမဲ့ SVG မှာဆိုလို့ရှိရင်တော့ပုံဘယ်လောက်ပဲ scale ကြည့်ကြည့် zoom set ကြည့်ကြည့် resolution ကလုံးဝမနှိပ်ပါဘူး SVG ပုံတွေကို Figma တို့လို tool တွေမှာလည်းဖန်တီးနိုင်တယ်လို့ code editor တွေထဲမှာလည်းအလွယ်တကူရေးဆွဲနိုင်ပါတယ်အခုကတော့ HTML ထဲမှာဘယ်လိုရေးဆွဲရမလဲဆိုတော့ပြောပြပါ Okay အရင်ဆုံးကျွန်တော် SVG ဆိုတဲ့ element လေးကိုတွေ့ဆောက်လိုက်မယ်ပြီးလို့ရှိရင်တော့သူ့ကို vbox စာလေးပြင်မယ် Okay vbox ဆိုတာကြာဘာလဲဆိုတော့ဗျာအိမ်အပြင်ဘက်ကိုလှမ်းကြည့်ရဲ green box ပေါ့ဗျာအဲ့ဒီကျွန်တော်တို့ဆွဲမဲ့ဟိုကောင်တွေကကြတော့ဒီ SVG ပုံလေးတွေကကြတော့အိမ်ပြင်ဘက်ကနေလှမ်းမြင်နေရတဲ့အရာလေးတွေပုံမှာခွေးလေးတွေကြောင်လေးအဲ့ဒါလေး Okay သူ့ကိုကျွန်တော်တို့0 0ဝေလုပ်မယ်ဒါကကြတော့ X ဆိုရင်လည်း1 million အခုကတော့အစအနေစညာဖြစ်တဲ့အတွက်0 0ဆိုပြီးထားလိုက်မယ်ပြီးရင်100 100ဒါကကြတော့ width နဲ့ height နဲ့ကျွန်တော်က width ကို100 height ကိုလည်း100ထားလိုက်မယ်သူ့မှာလူမျိုး rectangle တို့ circle တို့လိုမျိုးပုံစံမျိုးစုံဖန်တီးလို့ရတယ်ကျွန်တော်ကကြတော့ rectangle ကိုပုံစံဥမာနဲ့လည်းဖန်တီးပြမယ်နော် x ဆိုပြီးတော့x ဆိုရင်လေးပြီးမယ်20ရပဲထားပါတော့ okay 1 u ကိုကြတော့ဘယ်လောက်ကစမလဲ30ကနေစပဲထားပါတော့ဘယ်လောက်ပြီးမလဲဆိုရင်သူ့30% ပေးမယ်ဗျာ okay height ကိုကြတော့ဘယ်လောက်ပေးမလဲ height ကိုကြတော့လေသူ့30% ပေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီမှာပေါ်လိုက်ပါနော် okay သူအယောင်လေးပါပြောင်းနေတယ်ဆိုလို့ရှိရင်လည်းရတယ်အယောင်ပြောင်းမယ်ဆိုလို့ရှိရင်သူ fill ဆိုတဲ့ဟာလေးနဲ့ထည့်မယ်fill မှာက red ပဲထားပါတော့ red ဆိုလို့ရှိရင်ဒီကောင်လေးက red ပြောင်းအောင်အဲ့ကဘာလဲဆိုရင်ကျွန်တော်ကအဲ့လို၄တောက်ပုံကြီးနေဝိုင်းပုံကြီးပြီးအဲ့လိုတွေးကန်ပုံကြီးပဲဆွဲချင်တာမဟုတ်ဘူးပုံမျိုးစုံဆွဲချင်တာဆိုရင်ကြတော့ path ဆိုတာလေးသုံးရမယ် okay path ပုံလေးဆွဲဖို့ဆိုရင်ကြတော့ဒီမှာခုကျွန်တော်ပြထားတဲ့ link ကြီးလို့နော်အဲ့ link ကြီးကိုတော့ထည့်လိုက်အောင်ကျွန်တော် description မှာလည်းပြထားပါတယ်အရင်ဆုံးကျွန်တော် stroke တို့ fill ထည့်ရမှာဟုတ်တယ် fill ဆိုတာရောင်ချလိုက်တာဗျာ character တွေပဲဖြစ်ပါဖြစ်အဲ့လိုမျိုးကွေးဖြစ်နေဆိုလို့ရှိရင်ဗျာအဲ့ဒီကွေးနေတဲ့နေရာလေးကိုကျွန်တော် fill မထည့်ထားဘူးဆိုလို့ရှိရင် black အရောင်ကြီးချေပါမှာဒါလို့ fill ထည့်လိုက်ပြီးတော့ red တို့ blue တို့ထည့်လိုက်ဆိုလို့ရှိရင်လေအဲ့လိုအပြာရောင်ကြီးချေပါမှာအဲ့တော့ကျွန်တော်တို့ကဘာရောင်မှမထည့်ခြင်းတဲ့အတွက်အဲ့လိုအရောင်တွေမချဲစေခြင်းတဲ့အတွက် transparent ဆိုပြီးတော့ထားလိုက်တာ okay ဘယ်တော့မှစသကြမယ်ဆဲမဆိုရင်ကြတော့ D ကိုထည့်ရမယ် D ဆိုတာဘာလို့ဆိုလို့ချင်လဲဆိုရင် draw ကိုဆိုလို့ချင်တာ okay draw စာထည့်တော့အရင်ဆုံး MG နဲ့ MT ပြပြမယ် MG ကကျတော့ဘာလဲဆိုလို့ရှိရင်သူ့ရဲ့ parent ဒီပေါ်မှာမူတည်ပြီးတော့လှုပ်ရှားတာဒီနေရာလေးဆိုရင်ဒါ 0.0 ဒီပေါ်မှာမူတည်ပြီးတော့ MG သုံးမယ်ဆိုရင်ကျတော့လှုပ်ရှားမှာ 10.20 ပဲထားပါတော့ဒါဆိုလို့ရှိရင်10.20 ဆိုဒီနေရာလေးရောက်သွားပြီ။နောက်တော့ဘာမှတော့မမြင်ရမှာမဟုတ်ဘူးဆိုတော့အမြင်ကြောင်းမဆွဲရသေးဘူး point တစ်ခုပဲချမှတ်တယ်နောက်ထပ် point တစ်ခုထပ်ချမယ်အဲ့ point တစ်ခုစက်မယ်ဆိုရင်ကျတော့ဘာသုံးရမှာလဲဆိုရင် L ဆိုတာသုံးရမယ်။ကောင်ကျတော့အဲ့ point တစ်ခုစက်တာ40 ဘက်လောက်သွားလိုက်ပြီးတော့ဟိုကတော့1 u ကတော့20ပဲထားလိုက်မယ်ဒါဆိုရင် horizontal line လေးဖြစ်သွားပြီဟုတ်တယ် okay နောက်တစ်ခုက MT ကကျတော့ဘာလဲဆိုရင်သူကနောက်ဆုံး point ပေါ်မူတည်ပြီးတော့လှုပ်ရှားတာနောက်ဆုံး point ဆိုတဲ့အတွက် 40.20 ကိုသူ့ရဲ့အမြင်မှာဆိုရင် 0.0 ဆိုပြီးသူကမြင်လိုက်တယ်စံနာဖြစ်သတ်မှတ်လိုက်တယ်ပြီးသွားလို့ရှိရင်တော့ x win ကို30ဘက်လောက်အထိထည့်ရွှေ့ရမယ်ဒါဆိုလို့ရှိရင်ကျွန်တော်က30.10ဆိုရဲ0.0 ဆိုတဲ့ 40.20 ဆိုတဲ့ကောင်ပေါ်မူတည်ပြီးတော့အောက်ကိုရွှေ့ရတာ okay မကျတော့ရှင်30.10ဆိုပြီးပေးလိုက်တယ်ဒါကတော့ဒီ 40.20 ဆိုတဲ့ကောင်ပေါ်မူတည်ပြီးတော့လှုပ်ရှားသွားတာပေါ့လေသူ့ကိုသူက 0.0 ဆိုပြီးတော့သတ်မှတ်လိုက်တာအဲ့အတွက်ဒီနေရာလေးရောက်သွားပြီကျွန်တော် line လေးထပ်ဆွဲခြင်းသေးတယ်အဲ့အတွက်ဒီကောင် L သုံးမယ်ဒီကောင်ကလည်း M အနောက်မှာရေးထားတဲ့ကောင်ဖြစ်တဲ့အတွက်ဒီလည်းနောက်ဆုံးပိုင်းမှာမူတည်ပြီးတော့လှုပ်ရှားတဲ့ကောင်ပဲ56.23ပေါ့ကွာဒါဆိုလို့ရှိရင်အဲ့ဒီလို line လေးဖြစ်သွားပြီ okay နောက်တစ်ခုကကြောက် curve လုပ်ချင်ကြတော့ဘာသုံးရမှာလဲဆိုရင်C ဆိုတာသုံးရမယ် C မှာက control point 1နဲ့ control point 2နဲ့ end point ဆိုလို့ရှိရဲဒီ3ကောင်ဆက်ပြီးတော့ curve ပုံစံလေးဖြစ်ပါမှာပေါ့လေကတော့ M လိုမျိုးပဲအသေးဖြစ်တဲ့အတွက် M အသေးလိုမျိုးပဲလေဒီ 10.20 ကိုသူကတော့ center ယူပြီးတော့ရွှေ့မှာပေါ့20လောက်ထားလိုက်မယ်ပြီးတော့အောက်ကို30ရထပ်ရွှေ့တယ် okay ထပ်ရွှေ့ပြီးသွားရင်နောက်ထပ် point 2ကိုထားမယ် point 2ကတော့ခုနကပြောသလိုပဲသူလည်းအသေးဖြစ်တဲ့အတွက် 20.30 ပေါ်ပဲမူတည်မှာပဲ10.10 ပေါ့ကွာ 10.10 okay နောက်တစ်ခုကကြတော့ဘာလဲဆိုရင်ဒီ 10.10 ဆိုရဲရောက်နေတဲ့ဒီကောင်ဒီနေရာလေး
သူကတော့0.0ဖြစ်သွားပြီဖူကောင်တက်တော့နောက်ထပ်လာမယ် end point တက်တော့ end point ကကြတော့အပေါ်ကိုရွှေ့ချင်တာဖြစ်တဲ့အပေါ်ကိုကျွန်တော်တို့40ရွှေ့လိုက်မှာပါ40 comma -40 ပေါ့ -40 ဆိုရင်ရွှေ့လူလေးဖြစ်သွားပြီခတ်ဖြစ်သွားပြီโอเคဒါကတော့SVG နဲ့ပုံဆွဲတဲ့ဟာလေးတွေကိုကျွန်တော်အမြန်ဆုံးရှင်းပြပေးသွားတာဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်ဘိုင်